တန်ကျင်းကုန်းလက်ကစေးကြီးကိုစီမံခန့်ခွဲလုပ်ကင်နေတယ်မြန်မာအဂရိုအချိန်အများပိုင်းကုမ္ပဏီ ဒါစီဆိုင်ကုန်နေကားကြီးများညအိတ်ရနတ်စခန်းဆိုင်ကယနတ်နေရာတွေမှာလည်းဆက်လက်ရင်းနှီးမြှုပ်နှံသွားမယ်လို့သိရပါတယ်။ကုမ္ပဏီရဲ့ကာလလက်စီမံကိန်းအတွက် ရေးသွင်းမြန်မာစွာဈေးကွက်လိုအပ်ချက်ကိုဖြည့်ဆည်းပေးနိုင်ခြင်းတို့ကြောင့်ရောင်းသူဝယ်သူများနဲ့ကုန်သည်များအကြားဆက်လက်စီကားဆဲဖြစ်တယ်လို့ရှင်းတဲ့ရင်300,000မှာပါရှိပါတယ်။လာမယ့်ဒုတိယနှစ်ဝက်အတွင်းမှာလည်းMAEX က300,000လုပ်ငန်းဝင်ငွေကိုတိုးတက်လာဖို့မျှော်မှန်းထားပြီးကုမ္ပဏီရဲ့စီမံခန့်ခွဲမှုနဲ့လုပ်ငန်းဆောင်ရွက်မှုအဖွဲ့ရဲ့စနစ်တကျစီမံကွက်ကွက်မှုတွေကြောင့်ယခုန